ရာ46ခုနှစ်ဟေမန္တသံဥတုသံဝေကာလတဘုဒ္ဓေနာပြည့်ကျော်9ရက်2003ခုနှစ်နှစ်လပိုင်းဖေဖော်ဝါရီလ25ရက်နေ့ညအပိုင်းရန်ကုန်တိုင်းရန်ကုန်မြို့လမ်း50အောက်လမ်းဘုဒ္ဓထောင်မြို့နယ်ရှိဓမ္မမာမကဓမ္မယုံတော်မြတ်ကြီးအတွင်း၌ဆင်ရင်ကျင့်ပါပြုလုပ်အပ်သောဓမ္မတပင်ရန်ကုန်မြို့တံဝေမြို့နယ်30ခွန်ကကြီးဘုထုဥထမြတ်လမ်းလေးဥကျော်တို့လိုက်တော်ဤမောသမီးသူဒီသာစွန့်ပြမိသားစုတို့ကဥဆောင်ရဆင်ရင်ကျင့်ပါပြုလုပ်အပ်သောဓမ္မတပင်ပွဲတရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေးလျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးရှိထားလိရှိကြပုံတော်သူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျက်ပါပြုလုပ်အပ်သောဓမ္မဒါနတရားအလိုအမတ္တဒါနအမြိတ်နိဗ္ဗာန်အလိုဘွဲကြီးနိုင်ဟောကြားအပ်သောဝိတက၃ပုံတို့တွင်တုတ်တန်တပိတကထိုတုတ်တန်တပိတကတစ်ခုလုံးမှပန်းဝင်သောတရားတော်တို့ကိုအင်္ဂမယုတ်တိရှိရှိဖြင့်ဒါထံတပုဂ္ဂိုလ်တန်ဆောင်စေဖွင့်ဆိုထားသောဝိတုဒ္ဓိမေကျမ်း၌လာသောအိန္ဒြိယသစ္စာနိဗ္ဗာန်တ၌လာမေတ္တာသစ္စာနိဗ္ဗာန်ကထာ၌ပန်ဝင်သောဂါထာပုဂ္ဂိုလ်တန်ဆောင်စေ၍ဟောကြားအပ်သောမျက်စိအကျင့်ဝန်အချင်းတရားတော်တဲ့ဗာတရားတော်ပါလေတရားဝေအပြီးမှာဦးဇင်းတို့ရေဆက်တုံချအမြတ်ဝေလေးရှိပါလေ။ကနေ့ဥကျော်တို့လိုက်တော့အီအီမောတမီသူရီနာစွန့်ပြမိသားစုတို့ကဓမ္မဒုဒ္ဒဇေတဝန်တော်ရဆေကိနာရမအကြောင်းတိုက်ကြီးအတွင်းမော်ဘီမြို့မှာဆောက်လုပ်ဆဲဖြစ်တဲ့သိန်းကျောင်းတော်ကြီးအတွက်ဒုတိယအကျင့်ဝိဟာရဒါနတသိန်းအလုပ်ကိုလည်းလူဒန်ဒါနကုသိုလ်တွေပြုသီလတွေဆောက်ပြီးသမထဝိပဿနာအားထုတ်ဝေယဝစ္စာတွေဆောင်ရွက်တရားဟောတရားနာအမြတ်ဝေအဆရှိတဲ့ကုသိုလ်ကောင်းမှုတွေကိုတရားပွဲအပြီးမှာရေဆက်ဝန်ချအမြတ်ပေးဝေပါမယ်။ဘုရားတို့ဒီတရားတော်ကြီးကဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်။ဒီတရားတော်ကထာတပုတ်ကိုပဲအခြေချဲ့ပြီးတော့ရေးသားခဲ့တဲ့အရှင်မဘုဒ္ဓဂေါတထာဂရဆရာကြီးရဲ့ရေးသားတဲ့ကထာတပုတ်ကိုတန်စာဆင်းပြီးတော့ဟောကြားနာကြမှာဖြစ်လေသောကြောင့်တရားတော်ကိုမဟောသေးမီမနာသေးမီတရားပိုင်ရှင်အစ်စ်ဖြစ်တော်မူသောအစိမ့်တရားသုံးလောကထွန်ထန်သက်ပြည့်မှုဘုရားရှင်ကိုယ်တော်မြတ်ကြီးအားကုန်းတော်ပုံတော်တွေအာယုံပြုပြီးတော့လက်အုပ်ချီမှုရှိခိုးကြပါဘုဆို။ဒီမန္တလေးစရံတံကနခန္တပရိဝါရီတံ။နန္ဒမန္တိတလောဘံတံဇနတံတံပဏ္ဏတကံ။ဝိညာဉ်သက္ခုကရံပူဇေဗုဒ္ဓဂုံနေတုမန္တလံ။ဒီမန္တလေးစရံတံကနခန္တပရိဝါရီတံနန္ဒမန္တိတလောဘံသဇနတန္တပဏ္ဏတကံမညာသက္ခုကရံပူဇေဗုဒ္ဓပုံနေတုမန္တလံနန္ဒံနခန္တပရိဝါရီတံအရိယာရှစ်ပါးတိတံတဝကအနိဝတ္တနခန္တယာခြေတကံတို့ဝံဃပချံယံလေယံအပ္ပဘေထတောနန္ဒမတိတလောဘံတဇနတန္တပဏ္ဏတကံဓမ္မခန္ဓာကောင်းငါရှစ်တောင်းတိတောင်းအေးမြချမ်းကြည်သောတရားအယောင်တို့ဖြင့်မြာမြောင်တစွာတတဝတို့ဤဆက်တပြာညီတောင်းတိမိကိုအပြီးတိုင်ကျင့်တတ်လည်းကျင့်တတ်တော်နိုင်ပါ၏ထတော်ဘိညာစကုကရံဒိယံတစ္ဆာနည်းနည်းစွာကိုကောင်းစွာမျောရှုဉာဏ်ပညာစက္ခုကိုလည်းပြုတော်မူတတ်ပါပေထလောဒီမန္တလေးမြစ်စီတိုက်တော်အဝန်းတွင်မှအလတ်ချင်းကျဲလမ်းသုံးဘွယ်၌စရံစရံတံမြင့်မှုနိုင်ရာဘောဓိခြာကိုလက်ရယထာကျွမ်းတော်လှဲ့လေလေလှဲ့လေတော်မူတတ်ပါပေထလောဗုဒ္ဓဘုံနေဓုမန္တလံသစ္စာလေးပါးတရားသိမြင်ဖျားရှင်ခုရောင်ပြူပါထုံးလမ်းပြေဝုံကိုသစ္စာလေးပါးတရားသိမြင်ဖျားရှင်ခုရောင်ပြူပါထုံးလမ်းပြေဝုံကဲ့သို့သောဖျားရှင်ကိုယ်တော်မြတ်ကြီးကိုအဟံသူတော်သူမြတ်လူနဲ့နဲ့တို့ကြည်နဲ့ရံမြုံတရားဟောမဲ့ဖျားတပြည့်တော်သည်
မယံသူတော်သူမြတ်လူနဲ့နဲ့တို့ခြေနဲ့ယံမြောတရားဖို့တရားနာကြမဲ့ဘုရားတပည့်တော်တို့သည်ဝန္ဒီဝန္နာမမင်္ဂလာစရဏလက်ဥဇနိုင်ကြည်စွမ်းကိုရောပူဇော်မြတ်တို့လက်အုပ်မိုး၍ရှီခိုးကြောကြပါကုန်၏အရှင်ဘုရားဤမိနာဗုဒ္ဓံပဏာမိနာဤသို့ဘုရားရှင်အားရှိခိုးရကြောင်းဖြစ်သောပဏာမအစေတနာကြောင်းမေမအောင်သေးခင်အောင်ကျွေးတင်၍အောင်မြင်အမြွန်တရားဖော်မည်ဘုရားတပည့်တော်အားနောအမကံအောင်သေးခင်အောင်ကျွေးတင်၍အောင်မြင်အမြွန်တရားဖော်တရားနာကြမည်ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ပန်းနတ္တံယမံအပေါင်းအောင်ကြောင်းအောင်ရန်အောင်မင်္ဂလာသည်အထုမောတုမြေကြီးလက်ခံမလွဲလပ်သူဆက်ဆက်မသွေအမှန်မြင်ဖြစ်ပါစေသတည်တရားတော်ကိုမဟုတ်သိမိမနာသိမိတရားပိုက်ခြင်းအစစ်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးအားဘုရားတရားပင်္ဂါယရဏမြတ်သုံးပါးရဲ့ခုံကျေးဇူးတွေအာယုံပြုလက်အုပ်ချီမို့ရှိခိုးလို့ပြီးမိမိတို့လိုလန်းတောင်းတတဲ့အတိတ်ပတနာအဆုမင်္ဂလာတွေတောင်းစုပြုပြီးတော့တရားတော်ကိုဟောကြားစို့ဆိုတော့မျက်စိအကျင့်ဘောအချင်းနဲ့မကြဘူးလားအဲ့ဒါမပြောဘူးလားပြောပါတယ်ဒါတဲ့တော့အတိတ်ပဲဒါတဲ့တော့အတိတ်ပဲမျက်စိအကျင့်ဘောအချင်းဘုရားရဏပရိသတ်ပေါင်းသူတော်ကောင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးဟောတော်မူတဲ့တရားတွေတဘုတ်တကန္တာတပါဒတလုံးစံလေးတစ်ကြောင်းကိုနာကြားရသည်ရှိတော်တရားအတော်ပောက်ပြီးတော့နားလေတရားဒုတိယရံသွားကြလေကုန်၏တရားနာပြီးတာနဲ့တရားရသွားကြတာလေတဘုတ်ကြီးတရားနာလို့တရားပွဲဆုံးတာနဲ့တရားနာလို့တရားပွဲမဆုံးခင်ကိုတရားရသွားကြတာလေတဘုတ်ကြီးတရားဟောသူရှိတယ်နားသူရှိတယ်ဟောတဲ့ဘက်ကဘုရားရှင်ကိုတော်မြတ်ကြီးနားတဲ့ဘက်ကဦးဇင်းတို့ဟောသူနာသူအလုံးပေါ့တရားဟောတဲ့ဘက်ကဘုရားရှင်ကိုယ်တော်မြတ်ကြီးဟောတော်မူတာကိုဉာဏ်နဲ့ကြည့်ရင်သိသိချာချာစဉ်းစားကြည့်ရင်ဘုရားရှင်ကိုယ်တော်မြတ်ကြီးကအတန်ကြားအောင်ဟောတာလားအတိတ်ပဲကြားအောင်ဟောတာလားအတိတ်ပဲဟုတ်တယ်လားဒီလူတွေလည်းစကားမပြောဘူးလားပြောလားအတန်ကြားအောင်ပြောတာလားအတိတ်ပဲကြားအောင်ပြောတာလားမကြီးကြီးတော့အတိတ်ပဲကြားအောင်ဘယ်ကအတိတ်ပဲကြားအောင်လဲကလေးတွေကလည်းမဆူဘူးလားဆူလားအတန်ကြားအောင်လားအတိတ်ပဲကြားအောင်လားအတန်ကြားအောင်ပြောအတန်ကြားအောင်ဆူနေတာအမနေကိုနေရစကားပြောနေပြင်ပြီးတော့အဲ့ဒါလေးပြောလိုက်ပါနဲ့စကားစကားမပြောနဲ့ဘူးပြောအတန်ကြားအောင်ပြောရမှာလားအတိတ်ပဲကြားအောင်ပြောရမှာလားအတိတ်ပဲကြားအောင်ဟုတ်ကဲ့လားဟုတ်ကဲ့ဒါပြီးဒီနေ့ညအထူးတရားပွဲဆိုဒါနဲ့တင်တယ်ပြီးပြန်လို့ရဟိုသူတော်ကောင်းတို့စကားပြောရင်ဒါပြောမေးကြားအောင်အတန်လားအတိတ်ပဲလားအတိတ်ပဲလားဘုရားရှင်ကိုယ်တော်မြတ်ကြီးဟောတဲ့တရားစကားတွေဟာအတိတ်ပဲကြားအောင်လားအတန်ကြားအောင်လားဒါပေမဲ့တရားနာတဲ့သူကအတန်နာမလားအတိတ်ပဲနာမလားပြောတာပဲအရင်တော့ကတော့ဒီတိုင်းပဲစွတ်စစ်ဘာမှမသိညာမှမသိနားနေပြီးတော့အခုမှအတိတ်ပဲနာမယ်လေဟိုခန္ဓာဝတ်ကတန်ရုပ်ဘုရားရှင်ကိုယ်တော်မြတ်ကြီးနှုတ်တော်ကထုတ်ဖော်ပြီးဟောခဲ့တာကြတော့ဘာသာခဝေပင်ဆက်ခန္ဓာဘာသာဟာရောစဒုက္ကလောဘာရဒနံဒုက္ခံလောကေဘာရနိခေပကနံဒုက္ခံအဲ့ဒီကတည်းကခေါ်လိုက်တယ်တရားရသွားတာဘာရဟဝေပင်ဆက်ခန္ဓာဘာရဟာရောစပုဂ္ဂလောဘာရဒနံဒုက္ခံလောကေဘာရနိခေပနံဒုက္ခံဘာရဆိုတာဝန်တို့ဘာရဆိုတာဗာလေဆရာတော်တန်ခါတော်ဒီခေါ်တာဗာလေကျေးဇူးတော်ရှင်မအားသီးဆရာတော်ဘုရားကြီးလည်းခေါ်တာတယ်မဟုတ်ဆရာတော်ဘုရားကြီးလည်းခေါ်တာတယ်ဒီတခုဆရာတော်ကြီးလည်းခေါ်တာတယ်ဒီတရားကခေါ်နေကြတာအရေးကြီးလို့ဘာရာဟဝေပင်ဆက်ခန္ဓာဘာရာဟာရောစပုဂ္ဂလောတကယ်ဝန်တို့ကြီးကခန္ဓာ၅ပါးလူတယောက်နေပူကျဲထဲမှာအထုပ်ကြီးထမ်းပြီးတော့အင်းကြီးဗလာဖနက်မပါဘဲနဲ့လေလုံကြီးတူတူနဲ့နေပူတဲ့ဆိုင်ကြီးထမ်းသွားနေတဲ့သူတယောက်ချမ်းသာလားဆင်းရဲလားဘာရာဟဝေပင်ဆက်ခန္ဓာအဲ့ဒီအထုပ်ကြီးကလူနဲ့မြမတ္တဝါဒီအတွက်ခန္ဓာ၅ပါးကထမ်းရတဲ့အထုပ်ကြီးဘာရာဟာရောစပုဂ္ဂလောခန္ဓာ၅ပါးယုတ်ခန္ဓာဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာ၅ပါးကိုလူကျင်လို့ယူတဲ့သူကပုဂ္ဂလော
ปกติปกติตัตวะนี่ก็ท้านจินลูกก็บ่ลงได้ท้านนี่ดาอยู่จินลูกก็อยู่ได้แล้วก็แท้มาท่องท่าได้ซะว่าไอ้มาสัมมชิดอกกูซะเลดมานี่ปูปูท้านบิ่ไม่ได้ล่ะบ่ได้ล่ะได้ล่ะนะได้ล่ะดิลูกจินลูกท้านน่ะล่ะไม่ผิดลูกท้านน่ะเออมันไม่ผิดลูกดิลูกจินลูกก็ท้านนี่ล่ะดิขณะ 5 บาบารันอาบารันดันดุขังโลกิบารันนิพพานังทุกขัง ဘာရဏဏံခေါတိဝန္တုကြီးကိုထမ်းနေရတာကလောကီလောကမှာဒုက္ခဒုက္ခဒုက္ခဆိုတာခန္ဓာ၅ပါးရှိနေတာကဒုက္ခယုံနံရှိနေတာကဒုက္ခဒီဆံအေကြီးထမ်းထားရတာကဒုက္ခဘာရဏနိခေပနံဒုက္ခအဲ့ဒီခန္ဓာကိုယ်ဝန္တုကြီးခန္ဓာ၅ပါးကြီးယုံနံတရားကြီးအဲ့ဒီဒုက္ခအထုတ်ကြီးကိုပြစ်ချလိုက်တာကဒုက္ခဒီတရားကနာဘူးနေကြပါလေ အဲ့ဒီတရားကိုပဲအာယုံပြုတ်ကြည့်လိုက်လို့ရှိရင်ခန္ဓာ၅ပါးယုံနံနှစ်ပါးစံဒီအဖြစ်ဒီသဘောတရားတွေအဲ့ဒီသဘောတရားတွေဒီပါလေဝန္ဒုဝန်ဘုအဲ့ဒီဝန္ဒုဝန်ဘုကိုလူချင်းရချင်းနေတာကဘုက္ကိုတတ္တဝတဏှာဥစ္စာအဲ့ဒီခန္ဓာ၅ပါးကိုထမ်းနေရတာကဘာဖြစ်နေလဲပြင်းမှန်းနေတဲ့ဒုက္ခပြစ်ချလိုက်တော့မှာဘာဖြစ်မှာ ချမ်းသာမှာဒီလိုဒီခန္ဓာကိုယ်ကြီးမပင်မလို့ပင်မလားပင်ပါလားဒါပေမဲ့ပြစ်ချလိုက်လေဘုရုဘယ်မှာပြစ်ချလဲဆိုတော့ပလက်တော်ထိုင်တဲ့ဂဒင်ပေါ်နဲ့ပလက်တော်ထိုင်တဲ့ဂဒင်ပေါ်ပဲပြစ်ချနေတာသေးသေးချာချာညာနဲ့စဉ်းစားကြည့်တဲ့တကယ်ပြစ်ချရမှာတကယ်ပြစ်ချရမှာကကြည့်ဘုရားရှင်တို့တော်မြတ်ကြီးကတော့တုတ်တန်တဲ့ဒီတိုင်းခေါ်တာပေါ့ဒါပေမဲ့ပြောလို့တော့ကြားလိုက်ပြီတဲ့အတန်
ငါမရှင်းလို့ပြန်မေးမှာဘိုးသူတော်ကောင်းတို့ညံနာလေးနဲ့အာယုံပြုကြည့်လိုက်စမ်းမှာအထက်ကရာဆရာကြီးဘလောက်များတော်တယ်လဲဆိုတော့ဥစဉ်တို့ကနေ့ဟောခြင်းတဲ့ဂါထာကလောကီလောကပတ္တဝေလောကီလောကပတ္တဝေလောကထဂမေတိဝေသတတုပါယေနံမောရှတိတာဝနရဏဝိဇာနာတိယာဝသစ္ဆာနိလောကေသလောကရဲ့အကြောင်းကိုလည်းပဲလောကေသလောကကြီးကိုလည်းပဲလောကပပဝေသလောကဖြစ်ရတဲ့အကြောင်းကိုလည်းပဲလောကထင်တမင်းလောကကြီးချုပ်ငိမ့်တဲ့တိဝေသနိဗ္ဗာန်ကိုလည်းပဲတတုပါရဲ့အဲ့ဒီနိဗ္ဗာန်ရောက်ကြောင်းကိုလည်းပဲနဇာနာတိမတိဘသူမသိတာနဲ့နရောပုတုဇေဟုဉာဏ်မြင်တုံးတဲ့တတဝါအလုံးသည်တန်မုံရှတိတွေ့ဝေရနေပါပေ၏သိစရာ၄မျိုးကိုမသိသိစရာဘယ်နှမျိုးလဲ၄မျိုးကိုမသိဘူးတည်းဘာလို့မသိတာလဲဆိုရင်တော့ယောင်ဝအချင်းများလောက်ကာလပတ်လုံးသစ္စာနိသစ္စာတရားတို့ကိုနဝိဇာနာတိမသိသေးတန်ဝါထိုသစ္စာ၄ပါးတရားကိုမသိသေးသမျှကာလပတ်လုံးလောကလောကဖြစ်ကြောင်းလောကချုပ်ကြောင်းလောကချုပ်ရတဲ့လောကချုပ်ရလောကချုပ်ကြောင်း၄မျိုးကိုမသိဘူး။ဒါကြောင့်ဒီရက်ထဲပါဟောနေဆိုတော့တရားအထုတ်တဲ့ဤဟောနေပါလေ။အခုဒီမှာတရားနာနာတဲ့သူတော်ကောင်းတွေကဘာပဲပြောပြောဇတ်ထုတ်ဇလန်ဇက်ကွက်ဆိုတာထက်အတန်ဆိုတာထက်အတိဘေကိုပို့သိခြင်းတဲ့လူတွေလို့နှလုံးသွင်းထားပါလေ။ဘုရားရှင်တို့တကယ်နန်းသိစေခြင်းလို့တကယ်သိစေခြင်းလို့ဒီမှာဘာပြောချင်တာလဲဆိုအတိတ်ပဲနန်းလေအောင်ပြောချင်တာ။ဘာလို့အတိတ်ပဲနန်းလေအောင်ပြောချင်တာလဲဆိုတော့တရားအလို့အာထုတ်တဲ့အခါမှာဘလို့အာထုတ်ရမလဲဘာအာထုတ်ရမလဲနဲ့ခဏခဏလာလာမေးကြဖို့။တရားအာထုတ်တယ်အာထုတ်တယ်တရားကျင့်တယ်ကျင့်တယ်ဆိုတာအာထုတ်ဖို့ဘုရားရှင်ကိုယ်တော်မြတ်ကြီးကနီးပေးခဲ့သည်အာထုတ်စရာ၃မျိုး။အာထုတ်စရာ၃မျိုးပါနန်းလေအောင်ပြောရင်တော့ကျင့်ရမယ့်အကျင့်က၃မျိုးပဲရှိတယ်၃နည်းပဲရှိတယ်။ဘာအကျင့်နေလဲလို့မေးရင်သိက္ခာ၃ပါးပဲ။သိက္ခာကဘယ်နှပါ?၃ပါးပါဗျာ။သိက္ခာဆိုတာကဘာလဲ?အကျင့်။ကျင့်ရမယ့်အကျင့်မဟုတ်လို့ကိုအကျင့်ခေါ်တာ။သီလသိက္ခာ၊သမာဓိသိက္ခာ၊ပညာသိက္ခာဘယ်နှပါ?၃ပါးပါဗျာ။နိဗ္ဗာန်ရောက်ချင်လို့ကျင့်ခြင်းရင်ဒီ၃မျိုးသာကျင့်။ဆရာတော်တန်ခါတော်တွေလိုက်မေးကြည့်။ဥစ္စေကိနာကပြောသွားတယ်အမလီဘလို့ကျင့်ရမလဲသီလကျင့်တမာတိကျင့်ပညာကျင့်လို့ပြောမှတယ်ဗျာအမှန်လည်းမမှန်လည်းလိုက်မေးကြည့်ဟောသူတော်ကောင်းတို့နိဗ္ဗာန်ရောက်ချင်ရင်ဘလို့ကျင့်မဲသီလကိုကျင့်လိုက်တမာတိကိုကျင့်လိုက်ပညာကိုကျင့်လိုက်တကယ်ကျင့်ရမှာကအဲ့ဒီ၃မျိုးဟုတ်လားမှန်ပါဗျာ
Tapi hari pukul ini macam ni, tiada belu cem lah, so ngapa tiada belu cem lah? Tanya cem lah, jaya cem lah, tuaya cem lah. Iri bah, iri aku yui biro macam yang mana? Ni aku yui biro macam yang mana? Acheh yui biro macam yang mana? Tapi dulu ni dia atuh do iri aku. Iri aku pun yui bukan yui. Jina le pianji, bahjina le pianji. Iri aku yui ni lu senji, ni lah sura yui siapa lu melu? Hukumlah yang macam ni, tuhan senang. ห้องน้ำดีน่าจีนเนี่ยมันหน้าบ้านดีน่ากูส่งเที่ยวไม่เอาเลยยาละนี่อะไรล่ะเอริยาบุกลูละพยาสิงกุลมีจีลูจ้าแต่ยาจีนเราไม่สวยบาดยาดีละแต่ยาตมาดีแต่ยาเป็นยาแต่ยาห้องน้ำแต่นี่ดีน่าด้วยเอริยาบุที่กำจัดเราดีน่ากูฟังกันมาเลยดีน่าจีนมึงจีนนี่เลยฟังกันเลย ที่ดีเยอะแท้มาบ่เลยสมาธิจิตมองเจนี่เลยข้อเกิดเลยอาจจะต้องเว้นบ่เลยเป็นยาจิตมองเจนี่จะต้องไม่เบี้ยวเหตุที่มาเป็นยาจิตมองเจนี่เลยเนี่ยเบี้ยวเชิงหรือเปล่าดีนะจิตมองเจนี่ก็ดีมาอาจจะเปลี่ยนเบี้ยวเย่สาวดีบีเจน่าเย่เจ้าเย่เจน่าเย่ลงว่าเจ็บบีตาเย่บ้านนั้นที่บ้านดังอุรามนี่ติดคำนั้นสมาธิอาจจะสาวดีรู้เจน่าสาวดีเนี่ยดีนะมันลงนั้นลงนะสาวดีตัวอาเพียงเจน่า ไม่รู้เจนอะไรเลยสาวดีทาร์เรอุโบสถทาร์เรเชื่อมันดีนะสังทาร์เรสันดีอาเพียงสาวดีบีเจนเนี่ยเป็นตีนั่นลงเลยบ้ามาอยู่เสียไม่รู้เนียร์เลยอยากดีดีนั่นเลยมุยานเลยบารีอยู่เสียไม่รู้ก็ใช่เลยห้องนั้นเนาะเจ้ามองเจนี่ก็สาวดีบีเจนเลยยานเลยนั่นก็คือว่าสาวดอสาวดีมุมมีชีทามุบอดามะจงยิ่งเสียงเลยจงยิ่งเนี่ยตีนั่นจริงหรือไม่เอาละยานเลย จงเนี่ยแสดงกายพยัญชนะจงมาละอินาเนจงมาละยะเทวะเดจงมาละคุณยาดินยาจงมาละสุนิยะรักจงมาแต่เนี่ยดีนะจิมมุจินิตรงมิวมาสาวดีบีเจน่าเย่จงยินเจนัยเปียกเอาสาวดีบีโอเคผู้บุญนิริบาลีมันนี่ก็สวยดิเชื่อมกายบุลักเชื่อมกายโยเฮเชื่อมงาผู้บุญนิบุลุเข้าดูมั้ยล่ะ ผู้คนนี่จะมาไปเชิญงานลุ้นละคนยากลุ้นพี่นี่นะสาวดีบีร์จีน่าเย่จูยินเล่จีน่าเย่นำอยู่ลงจีนนางนางก็จูยินเล่ตีน่ามาจูมาเป่ามาเปียวมาจ้าเอาหนีนางนางก็ตามดีนำอยู่สิบ้านนั่นก็คือว่าสาวดีเสียเล่มาลูกสาวดีดีพี่เสียมาสาวดีดีพี่เสียจูน่าเล่มาลูกจูดีพี่เสียมาจูดีพี่เสียไม่มีเป็นกูเด็กขันสิทธิ์มาลูกก็ตีน่าลงจูจีเนสิ ไม่ใช่หรอกบุรุษลงวะสาวดีบีร์ก็ชาวจีนนั่นเองจงรู้ชาวจีนนั่นเองลงวะชาวจีนนั่นเองต้องมีจิตบุญจิตนี้แต่ยังนับไปได้บางตัวบางรูปแบบจิตไหมลงวะเดี๋ยวมันลงเนี่ยมุจูบีไหมอะไรอริยาดีอริยาพี่มันลงวะยังได้เข้าหน้าสาวดีบีจีนี้จีนี้เนี่ยพันเนี่ยจงยินเลยชาวจีนได้หรือ จงยินเลยชาวจีนเนี่ยสาวดีบีร์เลยชาวจีนเนี่ยดินนักขู่อ่างตองมันลงมาแบบที่ตัวมันเลยอริยาพี่บีลงมาชาวจีนตัวมันอเมริกาตัวเราเก้าหนึ่งประเทศใจโอ้ตัวเราเก้าหนึ่งดินนักขู่จีนบอกว่าเป็นลูกจีนไหมสาวดีบีร์เลยจีนจงยินเลยไปจีนดีละไม่จีบว่าอุ้มไม่ดีดูเลยเอร่ากันเดี๋ยวอัดทุกเดือนนี้มันไม่รับมันละไม่จ้าละกูดีดูเลยยิ่งแต่ว่าเป็นลูกจีน สาวดีบีร์ว่าเจนเนี่ยจงยิ้มเลยเจนเนี่ยเนี่ยไปสามารถคู่สารได้กูเลยอายุมันเด็กขึ้นสานเลยนี่อายุมันนายเด็กสันนายเด็กเดี๋ยวก็เบื่อเลยมหัศวิทยาลัยนี่นายมาเด็กเกจิบ่าวดูชาเจมุบอยู่หน้าบ้านบีน่าเลี้ยงเจียบามีตมาดีเลี้ยงเจียบามีตมาดียาบุอัดด้วยกรรมฐานลิเซชิบาลีมิดดังกูเปียวเปียวปีนี้ชิบาลี ที่รู้เรื่องยึดดามาปูแล้วปูได้ตมาดีสิลูกปูได้ละมันสิเป็นเนี่ยปูได้ละตมาดีสิลูกกูเว้ยตาตมาดีเนี่ยสุดอ่ะปูเนี่ยจะตมาดีปูเนี่ยจะมันลูกปูได้ละมีแต่สิลูกปูได้ละที่เมื่อเช้าตาดีปูได้มาที่เนี่ยที่บริจิงเนี่ยมันเนี่ยมีแต่เนี่ยตัดแต่บีรอตมาดีกู แต่ว่าเด็กคู่อันนั้นดอกแต่ว่าเด็กคู่ตรงนั้นนี่ยี่จิ้ว
လက်နဲ့ဆုပ်ပိုင်းပြီးနှစ်ဖူးကိုပွတ်တာငါဒီဖြစ်လေရဘဝတိုင်းဘဝတိုင်းကနေ့ကစပြီးတော့ယဟန္တာမဖြစ်မချင်းဘယ်သူ့ဘဝမှာမေတ္တာမပြတ်တော့ဘူးလေဆောက်တည်တာဒိဋ္ဌာနာအဲ့ဒါအလောင်းတော်ဒီသူတော်ကောင်းတွေကျင့်သွားတဲ့အကျင့်အဲ့ဒါတရားနည်းအစစ်လိုက်ဆိုအရှင်ဘုရားတပည့်တော်တိတနေ့ကစပြီးအိမ်ကလူတွေအပေါ်မေတ္တာမပြတ်တော့ပါတက်တလုံးကကလေးညလားသေချာစစ်သားတကယ်ကျင့်ရမယ့်အကျင့်ကအဲ့ဒါကိုယ်စိတ်ကိုကိုပြန်မေးလိုက်စမ်းမှကိုစိတ်ကိုကိုပြန်ဆန်းစစ်လိုက်စမ်းမှငါစိတ်ကမေတ္တာတကယ်ရှိရဲ့လားဘေးလူတွေခဏထားကိုအိမ်ကလူတွေပေါ်တော့မေတ္တာမပြတ်အောင်ဒိဋ္ဌံပြီးမလားဘုရားဒိဋ္ဌံကလေပတိပတ္တပတ်တို့ပါတို့လေတကယ်ဒိဋ္ဌံရမှာကကြည်တမာတိရှိအောင်ဆိုရင်မလဲမေတ္တာကိုဒိဋ္ဌံလိုက်စမ်းမှတမာတိရှိရင်မေတ္တာဒိဋ္ဌံနိုင်သည်မေတ္တာဒိဋ္ဌံနိုင်ရင်လည်းတမာတိရှိသည်ကိုအိမ်ကလူတွေအပေါ်မေတ္တာမပြတ်တော့ပါတတလုံးကကလေးညာလားတတလုံးချင်းမလားတရက်ထဲချင်းမလားမဟုတ်တရက်ထဲချင်းရင်တော့နီးပေးမလို့ပါတရက်ထဲမေတ္တာမပြတ်အောင်ချင်းမယ်ဆိုရင်တော့ခကြီးထွက်လာအဲ့တော့သူတို့ကမတွေ့တော့အဆင်ပြေတာပေါ့အဲ့လိုဆိုရင်တတလုံးထွက်လိုက်တော့ဟိုသူတော်ကောင်းတို့မေတ္တာနဲ့တမာတိရှိခြင်းနဲ့ဆိုရင်အိမ်ကလူအပေါ်မှာမေတ္တာမပြတ်အောင်ဒိဋ္ဌံလိုက်စမ်းမှာသဘောပေါက်လားတမာတိဆိုတာဒီသီလလို့တော့စောက်တည်လို့မရဘူးဘာလို့ရမှာလဲဒိဋ္ဌံတာမကောင်းဘူးလားအဲ့ဒါခရင်းကစားပြီးအိမ်ပြန်ရောက်ရင်ပြောပေါ့ငါတို့သိပါပြီအေးငါတို့သိပါပြီတော့ငါတို့သိပါပြီကွာဆိုပြီးတော့အိမ်လည်းပြန်ရောက်ရောတော်ပြီတော်ပြီခရင်းကစားပြီးတော့တအိမ်လုံးပေါ်မှာဘယ်တော့မှမြစ်တာမပြတ်တော့ဘူးယဟန္တာမဖြစ်မချင်းနေနိုင်မလားဟောဟောရတာအားရှိလိုက်တော့မနေနိုင်ပါဘူးတဲ့အောင်မလို့ဘုဒ္ဓရောင်းတော့ညံနာလေးနဲ့အာယုံပြုတ်ကြည့်လိုက်စမ်းမှတမာတိရှိအောင်မေတ္တာခြင်းမုံခြင်းဤပြောလိုက်ပါသည်ဘယ်မလဲအလုံမရွေ့နေရာမရွေ့အမှုအရာမရွေ့သဘောပေါက်တယ်နော်ဟုတ်လားအဲ့လိုခြင်းရမှာမဟုတ်ဘူးလားပြောတော့လက်မှန်ပါတယ်ဘာတွေသုံးနေကြမှာမသိလူမလို့အောင်ပေးတည်ထိုင်နေကြတာများတာအိုသူတော်ကောင်းတို့မေတ္တာကိုလည်းဒိဋ္ဌံနိုင်စမ်းမှအနည်းဆုံးတော့ကိုယ်အိမ်ကမိသားစုပေါ်မေတ္တာမပြတ်အောင်သမာဓိရှိပါသည်မေတ္တာရှိပါသည်မေတ္တာရှိသမာဓိရှိသည်သမာဓိရှိလို့လည်းမေတ္တာမပြတ်နေနိုင်ပါသည်ဟိုသူတော်ကောင်းတို့ကိုယ်အိမ်ကမိသားစုတွေမကဘဲနဲ့ကြုံလာတဲ့သူတွေပုံမှန်လည်းပဲကြုံနိုင်ကြုံနိုင်မေတ္တာမပြတ်အောင်နေကြုံနိုင်ကြုံနိုင်မေတ္တာမပြတ်အောင်နေသူတို့စိတ်တွေတရားကနာနေတယ်မေတ္တာပြတ်နေတာတပုံကြီးဟောတဲ့ဘုံကြီးကဘာမှမဖြစ်ဘူးဟုတ်လားဒါကြည့်ပြီးဟောမိတာပဲဟုတ်လားအိုးသူတော်ကောင်းတို့ပုပ္ပတနာမတွက်နဲ့အတိတ်ပဲသိအောင်တရားနာလိုက်စမ်းမှာမေတ္တာကိုကိုယ်အိမ်ကမိသားစုအတွက်လည်းဒိဋ္ဌံပြီးတော့မေတ္တာရှိအောင်နေလို့မရဘူးလားကျုံလာရင်ရောသီလလုံးကဆောက်တည်ပြီးရှောင်ကျင်တဲ့အကျင့်ကျုံလာရင်ရှောင်ကျင်နိုင်တဲ့အကျင့်လုံးဝကိုရှောင်ကျင်တဲ့အကျင့်သုံးမျိုးမေတ္တာဆိုတာကြတော့လေကိုနိုင်တဲ့လောက်တိုင်းစီတအိမ်လုံးတမိသားစုလုံးကိုမေတ္တာမပြတ်အောင်နေမယ်လို့ဒိဋ္ဌံနိုင်ရင်ဒိဋ္ဌံမထိတ်နဲ့မဒိဋ္ဌံနိုင်ရင်တဦးတယောက်ပေါ်ဒိဋ္ဌံတပည့်တော်သူ့ပေါ်ပထမမေတ္တာမပြတ်ပါဘူးဖြစ်အောင်လို့တဦးတည်းပေါ်ဒိဋ္ဌံအဲ့ကြတော့လေလာအောင်မယ်မေတ္တာနဲ့ချစ်တာနဲ့အကုန်ရှုပ်ချက်ခတ်ပေါ်မှာအမလေးပြောလိုက်အောင်မကွမထိုးပါဘူးမေတ္တာနဲ့တဏှာနဲ့မေတ္တာနဲ့ချစ်တာနဲ့ကကွာမကွာချစ်တာတို့တဏှာတို့ဆိုတာကသူ့မျက်နှာကြည့်နေရတာသူ့အလိုလိုက်နေရတာသူ့အကြိုက်ဆောင်နေရတာဗာလေးလုတ်ပေးရမလဲဗာလေးပြန်ရမလဲလို့မျှော်လင့်ချက်တွေနဲ့ဗာလုတ်နေတာလေမေတ္တာထားနေတာအဲ့ဒါမေတ္တာအစစ်မဟုတ်ဘူးတဏှာမေတ္တာအစစ်ကမျက်နှာကြည့်စရာလို့လားမဟုတ်ပါဘူးဒီလူတွေအိမ်မနေတော့ခင်ဘုဒ္ဓမျက်နှာမှမကြည့်ပဲနေဝန်လားဘုရင်မျက်နှာမှမကြည့်ပဲနေလို့ရလားဟောဒါနဲ့ဘလောက်အိမ်မှာမေတ္တာတုံးနေလဲဆိုတော့ကြွကြည့်ပါအမလေးသိချစမ်းလားတိနာကိုလည်းကျင့်လိုက်စမ်းမှာဆောက်တည်ကြုံလုံးဝမေတ္တာကိုလည်းကြည့်လိုက်စမ်းမှာဆောက်တည်ဒိဋ္ဌံကြုံနိုင်တယ်မေတ္တာမပြတ်နေတကယ်တရားအလို့အထုတ်လို့အနာဂံဖြစ်ရင်မေတ္တာပြည့်ပြီးဒေါသမရှိတော့စတုတ္ထကြမေတ္တာကဝင်စားရင်မေတ္တာပဲရှိနေသည်ဒေါသမရှိတော့အဲ့ဒါကိုလုံးဝလို့ခေါ်သည်ဟုတ်လားဒါဖြင့်သီလအတွက်အားထုတ်လိုက်စမ်းမှတမာတိအတွက်အားထုတ်လိုက်စမ်းမှသီလကကျင့်စရာတမာတိကကျင့်စရာပညာကကျင့်စရာ
ဟိုသူတော်ကောင်းတို့ကြည်တိလာတဲမှာအလုံနေရအမှုအရာဣရိယာပုတ်အချိန်ယူရစရာလိုမလို့တမန်ဒီကရောတဖောပေါက်လားဒါမြင့်တမန်ဒီရအောင်ကြာကြာခံရမယ်ဆိုတာရောတမန်ဒီကဘုရားကြံ့ကြမှာရတာလားအိမ်သာထဲမှာရတာလားနေရမယွေဟုတ်လားတဖောပေါက်လားတိလာတိတ်ခံကိုကျင့်လိုက်စမ်းမှန်တမာတိတိတ်ခံကိုကျင့်လိုက်စမ်းမှန်ပညာတိတ်ခံကိုကျင့်လိုက်စမ်းမှန်ပညာတိတ်ခံကလည်း၃မျိုးပညာရခြင်းနဲ့ဖြစ်ခြင်းနဲ့ရှိခြင်းနဲ့ပညာဉာဏ်နဲ့ပေါ်ခြင်းနဲ့ဆိုရင်ဘခုတ္တရှာတုတ္တမယဉာဏ်ပေါ်သည်ဇာတိပိရိဖတ်လို့တရားတွေပါလေနားလို့တရားတွေပါလေဆွေးနွေးလို့အဲ့ဒါဆိုဘခုတ္တတုတ္တမယဉာဏ်မပေါ်ဘူးလားပေါ်လားဟုတ်သူတော်ကောင်းတို့တရားနာတာဒီနာယုံနာနေတာလားအာထုတ်နေတာလားအာထုတ်နေတာဘာပေါ်အောင်လဲဉာဏ်ပေါ်အောင်ဘာဉာဏ်လဲတုတ္တမြတ်ဟုတ်လားသိချမ်းနာနဲ့မနာနဲ့ဉာဏ်နဲ့နာအတန်ကြာယုံနဲ့မကြည်နဲ့နဲ့ဗာလေအတိတ်ပဲသိမှကြည်နဲ့တဘောပေါက်လားခုပြောတာဟုတ်ပါဘူးတချို့ကလေအလုံးမအောင်တို့တို့နေမကောင်းတို့တို့တရားမလို့အာထုတ်ရမလဲဘယ်တရားစကားပြောရမလဲဘာညာနဲ့ခဏခဏမေးတာအဲ့ဒါဟောပြလိုက်တော့အခုမေကွန်းတွေကဖုံးနေမှာပါလားအရှင်ဖျားညံကောင်းအောင်ဘယ်စာဥဖတ်ရမလဲညံကောင်းအောင်ဘယ်တိတ်ခွေနာရမလဲလာပြန်ရောကိုကဟောမိတာကိုသူတော်မရညံရအောင်တရားနာပါဟဲ့စံဖတ်ပါဟဲ့ဆိုတော့မေးပြန်ရောဒီနေ့အဲ့ဒါလေးဖြည့်ရှင်းပြီးဟောချင်လို့တရားနာတယ်တရားဆွေးနွေးတယ်တရားစာအုပ်တွေဖတ်တယ်ဆိုတာဒီညံပေါ်ဖို့ဗာညံပေါ်ဖို့မလို့လဲလို့လားသူတော်မရညံသူတော်မရညံပေါ်ဖို့နောက်စိန်နာမရညံလို့ဒီစေနာမယညာဆိုတာသိတယ်နော်။ဘာလို့တာလဲ။စဉ်းစားတာ။တရားအထုတ်ရင်မစဉ်းစားဘူးလားစဉ်းစားဘူး။စဉ်းစားရမှာတရားအထုတ်ရင်မစဉ်းစားနဲ့မစဉ်းစားနဲ့ဆိုတာအံ့နေ။မစဉ်းစားတိုင်းရင်စေနာမယရမလား။မရဘူး။စဉ်းစားဖို့စဉ်းစား။ဒီဟောဒီတရားနာနေတဲ့သူတွေစောစောကတမန်တော်ကိုမေတ္တာနဲ့ပြောခဲ့တော့စေနာမယညာအနေနဲ့လည်းပဲမေတ္တာနဲ့ရှင်ပြောမယ်။ရှင်ပြောတော့ဒီလူတွေကအခုတရားဟောရင်းနာရင်းနဲ့ပဲတရားနာနေတဲ့အချိန်မှာပဲကိုယ်နဲ့မတည့်တဲ့လူမရှိဘူးလားရှိလားရှိပါအရင်ကမရှိခဲ့ဘူးလားရှိခဲ့ဘူးလားပြည့်စင်သားစင်စင်းအောင်စင်းသားရမလို့ခုနကမတည့်တဲ့လူဆိုကြရပေါ်လာပြီဟုတ်လားယောက်ျားမပေါ်တာလားချွေးမပေါ်တာလားဟုတ်ဘူးခင်ဗျာရောင်းမပေါ်တာဆက်မပေါ်ဘူးလားပေါ်လာဩသူတော်ကောင်းတို့စဉ်းစားလိုက်စမ်းပါအာရပါရစဉ်းစားလိုက်စမ်းပါအာရပါရတကယ်အိမ်မှာမတည့်တဲ့သူအိမ်မှာနေတော့ကမတည့်တဲ့ရောင်းမှမတည့်တဲ့ချွေးမှမတည့်တဲ့ရောက်ကမှအကုန်ပေါ့လေမတည့်ဘူးဖြစ်ဖြစ်ပေါ့ကိုယ်ပါဇက်ထဲတွေ့ရပြောတာစောင်းပေါ်တာပေါ့ဘူးဟုတ်လားကဲမတည့်တဲ့လူပေါ်မလာဘူးလားပေါ်လာလားတရားထိုင်ရင်လည်းစဉ်းစားတော့စိတ်ထဲမှာမတည့်တဲ့လူပေါ်တဲ့အိမ်မှာနေတော့ကလည်းကိုက်မိုးလင်းတာနဲ့ဒီညက်နာမတွေ့ဘူးတွေ့ပါတရားထိုင်လို့စိတ်ထဲမှာပေါ်တဲ့အခါရဲ့ပြုလို့မျက်နှာချင်းတိုင်းဆုံတဲ့အခါရဲ့ဘယ်ဟာမှစိတ်ဆိုးရတာအရတာရှိအဲ့မှာဘုံတော့ကိုနဲ့မတည့်တယ်လို့ကိုစိတ်ထဲမှာပေါ်ပြီးမပေါ်ဘူးလားပေါ်လားပေါ်တဲ့အခါမှာပေချာစဉ်းစားလို့ပေါ်လာပြီးရှိတော့စိတ်ဆိုးလို့ရမလားမရဘူးဒါလို့မရအာယုတကယ်လားဟုတ်ပါဘူးသူအာယုအာယုဆိုစိတ်ဆိုးလို့ရမလားတဘောပေါက်တယ်နော်ဒါစိတ်ဆိုးလို့ညရမရဘူးတာပြောတယ်သူတို့တွေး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 ပြီးတော့စိတ်ဆိုးနေတာလေတပုံးဟောသူတော်ကောင်းတို့စိတ်မှာပေါ်တဲ့အာယုံကိုစိတ်ဆိုးလို့မရမှန်းအခုသိလိုက်ပါလေဘုရားနဲ့တရားစကားမှာမော်ပြီးဓမ္မလူတန်ဇေရဝန်တော်ရောက်မှာတရားစကားဖွင့်လေယောဂီတွေကိုစဉ်းစားခိုက်တယ်မတည့်တယ်မတည့်တဲ့လူစဉ်းစားခိုက်တော့ပေါ်လာပြီးစိတ်ဆိုးနေဘယ်မြစ်တာရှိမှာလို့စိတ်ထဲမှာပေါ်လာပြီးမြဲလို့စိတ်မဆိုးဘူးအေးပြီးတော့ကိုယ်ကမြစ်တာတွေဘာတွေရှိလာတော့သူကလည်းပြုံးလို့ခိုက်မတည့်တဲ့လူပြုံးမလာဘူးလားပြုံးလာမှာအဲ့ဒီအချိန်စိတ်ထဲမှာဗာတက်လေးဝင်လာမြစ်တာတက်လေးဝင်လာတချို့ကပြောတယ်အရှင်ဘုရားလေဒီကောင်မပုံပေါ်ရင်ညကိုမရဘူးစိတ်ကဆိုးတာပဲလေအေးအဲ့လို့ဆိုပြန်တော့လို့အထုပ်ပိုက်ပြန်တော့လို့ဘာဖြစ်လို့လဲဆိုတော့ကိုယ်စိတ်မှာမြစ်တာတက်လေးတော့အဝင်မခံနိုင်ပါဘူးဆိုရင်တတိတို့ညံတို့ဘယ်လိုလုပ်ဝင်မလဲဒါပေမဲ့မစင်းသားဘူးလားစင်းသားမှာလားတဲ့တဲ့လူစင်းသားတာရဲ့မတဲ့တဲ့လူစင်းသားတာရဲ့ဘယ်ဟာပေါ်လဲဟောတော်တော်ဒေါသကြီးတဲ့ဟာလေမတဲ့တဲ့လူကပေါ်တယ်ဟိုသူတော်ကောင်းတို့စိတ်ထဲမှာပေါ်လာတဲ့မတည့်တဲ့သူကအစ်စ်လားအာယုံလားတရားစခန်းပြီးတော့အိမ်ပြန်အိမ်မနေနေစားစားတောင်းတောင်းလမ်းလမ်းတောက်တောက်အတူတူနေကြတဲ့ပုံကိုယ်တွေတကယ်မျက်စိနဲ့တွေ့တော့စိတ်ဆိုးလို့ရမရစိတ်ဆိုးတဲ့အခါမှာတကယ်မို့လို့စိတ်ဆိုးတာလားအာယုံမို့စိတ်ဆိုးတာလားတော့ပေါ့ဟုတ်လားစိတ်ထဲမှာပေါ်တာကဘာ
တကယ်လားအာယုံလားအာယုံပါမျက်စိနဲ့မြင်တာကဘာတကယ်လားအာယုံလားဘုသူတော်ကောင်းတို့စိတ်မှပေါ်တဲ့အာယုံရှိသလိုမျက်စိမှပေါ်တဲ့အာယုံရှိကြလေကုန်၏မြင်မြင်သမျှအာယုံဟုတ်လားဘောဘောတဏ္ဍမတွဲနဲ့အရေးကြီးတယ်ဒါလေးသေချာပြောပြချင်တာဘုသူတော်ကောင်းတို့မျက်စိနဲ့မြင်တာကစကုဝိညာဉ်ရဲ့အာယုံစိတ်မှပေါ်တာကစိတ်ရဲ့အာယုံဘုသူတော်ကောင်းတို့အာယုံဘယ်နှမျိုးရှိသည်နှမျိုးရှိသည်တကယ်မျက်စိနဲ့မြင်တော့ကတော့မျက်စိအကျင့်ကပဲဟာဖြစ်ဖြစ်အဟုတ်ထင်သည်တကယ်မျက်စိမြင်တာကဘာလဲအာယုံရူပါယုံအစင်းကိုသာမြင်သည်စကုဝိညာဉ်ရလို့ခေါ်တဲ့စကုဝိညာဉ်နဲ့သာမြင်နိုင်သိနိုင်တဲ့အာယုံရူပါယုံကိုပဲမြင်တာဘောဘန်တော်လည်းပဲမျက်စိကမြင်မြင်မြင်အဟုတ်ထင်ခဲ့တဲ့အကျင့်ကပန်းသည်မျက်စိအကျင့်တော့ဘုရားကပြောတာစိတ်ထဲမှာပေါ်တဲ့အာယုံကအစ်စ်လားအတုလားကြည်ကိုထင်တာမဟုတ်တကယ်အာယုံဟုတ်လားဒါမြင့်မျက်စိနဲ့မြင်တော့လေကိုထင်တဲ့အတိုင်းဟုတ်တာလားအာယုံလားအာယုံဟောသူတော်ကောင်းတို့ဉာဏ်နာလေးနဲ့သဘောပေါက်အောင်အတိတ်ဘယ်ကိုကြားအောင်နားထောင်လိုက်ကြပါကုန်တော့မြင်မြင်သမျှကဒါနဲ့အာယုံစိတ်ထဲမှာမြင်တော့စိတ်ရဲ့အာယုံကိုတွေ့ပြီးမျက်စိနဲ့မြင်တော့မျက်စိရဲ့အာယုံကိုတွေ့ပြီးရှင်းလားကိုပြောတာအဲ့ဒါစိတ်နာမယညာမဟုတ်ဘူးလားစဉ်းစားခိုင်းလို့ပေါ်တာမဟုတ်ဘူးလားဟောသူတော်ကောင်းတို့တုတ္တမယညာအရေးကြီးပါသည်တရားနာလိုက်စမ်းမစာရိပိတိဖတ်လိုက်ကြစမ်းမတရားတွေဆွေးနွေးလိုက်ကြစမ်းမတဆင့်တက်လိုက်စဉ်းစားကြည့်လိုက်စမ်းမစဉ်းစားသမျှပေါ်သမျှလေးဟာအစစ်လားအာယုန်လေးလားဟုတ်လားတကယ်တော့ပါတကယ်လားဆိုရင်စိတ်ထဲမှာပေါ်လာတယ်များအာယုံမှာပဲကွာဘာကမှမဟုတ်ပါဘူးလို့သဘောပေါက်ရင်ဒီလိုစိတ်ဆိုးအောင်မလားရှင်းလားစိတ်ရဲ့အာယုံစိတ်ထဲမှာပေါ်သည်စကုဝိညာဉ်စိတ်ရဲ့မျက်စိရဲ့အာယုံဘယ်မှာပေါ်သည်မျက်စိမှာပေါ်သည်မြင်ကြည့်ပါဦးမယ်ဒီလူတွေတရားအားမထုတ်ခြင်းလားအားထုတ်ခြင်းလားအားထုတ်ခြင်းလဲဆိုတာတတိကောင်းမှုလားဉာဏ်ကောင်းမှုလားဉာဏ်ကောင်းခြင်းလေဆိုရင်တကယ်ကျင့်ရမှာကသုတမယဉာဏ်ကျင့်စိန္ဒမယဉာဏ်ကျင့်ပြီးတော့ဗာဉာဏ်ကျင့်ရမှာလေမာဝဏမယဉာဏ်ကျင့်ဉာဏ်ဘယ်နှမျိုးသုတမယဉာဏ်ရှိမှစိန္ဒမယဉာဏ်ရှိနိုင်ပြီးဘယ်လိုရှိနိုင်တာလဲဘဟုသုတမှန်မှစဉ်းစားတာမှန်ပြီသုတမယဉာဏ်မှန်မှစိန္ဒမယဉာဏ်မှန်ပြီးစိန္ဒမယဉာဏ်မှန်မှဘာဝနာမယဉာဏ်ဆိုတဲ့အမှန်ပေါ်သည်ဟုတ်လားဒါဖြင့်သီလကျင့်ရင်ဘာရွေးစရာလိုသေးသမာဓိကျင့်ရင်ဘာရွေးစရာလိုသေးဉာဏ်ကျင့်ရင်ဘာရွေးစရာလိုသေးမှန်ဖို့တော့လိုသည်သီလကိုကျင့်လိုက်စမ်းမှသမာဓိကိုကျင့်လိုက်စမ်းမှသူတို့ထက်အရေးကြီးတာကပညာဉာဏ်ပေါ်အောင်ကျင့်ရမည်ဘာအရေးကြီးတယ်ဘဟုတုတ္တမှန်ဖို့လိုသည်ဘဟုတုတ္တမှန်ရင်စဉ်းစားမှလို့ရှိရင်စဉ်းစားတာလေစေတရမာယမတော့ဘာသာမယညာဘလုံးမပေါ်နိုင်ဘူးစေတရမန်းရင်စိတ်ကူးတွေမှသည်ပြောတာတွေမှသည်လုပ်တာတွေမှသည်ကိုတယောက်တည်းတည်းမကအလုံးမှသည်ဩသူတော်ကောင်းတို့သဘောပေါက်အောင်အာယုံပြုကြည်နိုင်တကယ်ဘာသာမယညာပေါ်အောင်တုတ္တမယညာမှန်ဖို့အရေးကြီးသည်စိန်နာမယညာမှန်ဖို့အရေးကြီးသည်ပြောခဲ့ပါသည်တကယ်ကြည့်ရမှတရားကထိုင်နာယက်တာတွေမဟုတ်ပါလေသီလသမာဓိပညာဟုတ်လားဒီလူတွေတရားအမထုတ်ချင်မလားထုတ်ချင်လားနိဗ္ဗာန်မရောက်ချင်မလားရောက်ချင်လားဘယ်တရားနည်းအထုတ်မဲဓာတုတော်အာရပါရခေါ်လိုက်ချင်လားအခုလေဘယ်နဲ့ဘယ်နဲ့ဖြစ်နေတဲ့နှာခေါင်းလေးဘိုက်တီရင်ဘတ်တီငွေဒိတ်တွေသာပြိုင်ညင်းနေတဲ့သီလသမာဓိပညာကိုအထုတ်ရမယ်လို့ဘယ်သူမှမပြောတယ်မကြောက်ဟုတ်လားတကယ်အထုတ်ရမှာကဘာလဲသီလသမာဓိပညာကသီလကျင့်လို့မားတယ်လို့ရှိမလားသမာဓိကျင့်လို့မားတယ်လို့ရှိမလားပညာကျင့်လို့မားတယ်လို့ရှိမလားမရှိဘူးပညာကျင့်မုံကျင့်ဤကိုအသေးစိတ်ပြောပါသည်ဘဟုတုတ္တအနေနဲ့တုတ္တမယဉဏ်မှန်စိန္ဒမယဉဏ်မှန်ပါသည်မှန်ဖို့အရေးကြီးသည်ဘာလို့အရေးကြီးတာမှန်ဖို့အရေးကြီးတဲ့တုတ္တမယဉဏ်မှန်စိန္ဒမယဉဏ်မှန်စဉ်းစားရမှန်တော့မှကြည့်လေစဉ်းစားလိုက်တော့ဩကြည့်စမ်းငါစိတ်ထဲမှာပေါ်တာကတကယ်လားအာယုံလားမျက်စိမှာပေါ်တာကြတော့တကယ်လားအာယုံလားအာယုံမဲ့စိတ်ရဲ့အာယုံရှိကြလေကုန်ဤဟုတ်လား
စိတ်ရဲ့အာယုံစိတ်မှာပေါ်တတ်ကြနေကုန်ဤမျက်စိရဲ့အာယုံမျက်စိမှာပေါ်တတ်ကြနေကုန်ဤသူတော်ကောင်းတို့အဲ့ဒါဒီကိုသဘောပေါက်ကဲစိတ်နာမယဉ္ဇဉ်ကျေစုမများဘူးလားများလားမမှန်လားမှန်လားစိတ်နာမယဉ္ဇဉ်မှန်ရင်ဘာဝနာမယဉ္ဇဉ်တိုးပါသည်ဘာဝနာမယဉ္ဇဉ်ဘာဝနာမယဉ္ဇဉ်ဆိုတာဘာဝနာကပွားတာဉာဏ်ကဉာဏ်ပွားတဲ့ဉာဏ်ကဉာဏ်ပွားတာလားဉာဏ်นี่အချိန်အရေးအတွက်များလာပွားလာတာလားတတ္တိတွေများလာပွားလာတာလားတတ္တိတွေပွားလာတယ်များလာတယ်လို့ခေါ်သည်သဘောပေါက်တယ်လို့ခုပြောတာဒါမြင့်တရားအထုကအချိန်အရေးအတွက်များဖို့အရေးကြီးတာလားဉာဏ်အားများဖို့အရေးကြီးတာလားဒီလိုနဲ့ဉာဏ်မများခြင်းလားများခြင်းလားဒီပေါ့ဉာဏ်များကတိကမာများတာပေါ့အမနဲ့ဒုတရားတွေကသူတို့ခစ်ကြမှာပြက်စည်းပါပြီဘုရားရှင်ကိုရောင်မြတ်ကြီးကညံပွားညံများတဲ့ပွားတဲ့ညံများတဲ့ညံနဲ့မှနိဗ္ဗာန်ရမှာလေ။ဟောသူတော်ကောင်းတို့ဘာဝနာမရညံပွားမှဖြစ်တဲ့ညံညံတတ္တိတွေပွားလာတဲ့အဲ့ဒီပွားတဲ့ညံဘယ်ကနေပွားလဲစိတ်တော်မရညံကပွားလဲစဉ်းစားကြည့်လိုက်စိတ်မှာပေါ်တဲ့အာယုံရှိသည်မြဲစီမှာပေါ်တဲ့အာယုံရှိသည်တကယ်အစ်စ်ကိုထင်လို့တစ်ခုကမှမဟုတ်တကယ်တမ်းကျတော့စိတ်နဲ့တွေ့တာလဲပါလေအာယုမျက်စိနဲ့တွေ့တာလဲအာယုကိုယ်ကတည်းကအရင်တုန်းကမျက်စိကတွေ့တိုင်းတွေ့တိုင်းအကျင့်ပါနေတာအာဒါလေးကဝတ်သားဟဲ့ဒါလေးကကြက်သားဟဲ့ဒါလေးကငားဟဲ့ဒါလေးကဘာဟဲ့ညာဟဲ့ဆိုတာသမုဒိသစ္စာအနေနဲ့တော့မှန်နေမမှန်ဘူးလားမှန်လားနားပြီးမဲ့လို့မျက်စိအကျင့်ကတော့သမုဒိသစ္စာနဲ့ကျင့်တတ်နေကြလေကုန်ဤပညာနဲ့မှတ်လို့တကယ်တမ်းကျတော့ဝန်အချင်းမျက်စိအကျင့်လောကသဘောနဲ့ပြောရင်မျက်စိကတော့ဘာတွေ့တွေ့စားကျင်တာပဲမျက်စိအချင်းကတော့ဘာတွေ့တွေ့စားကျင်ဟုတ်တယ်လားဒါပေမဲ့ဝန်းတော့ဘာလို့ရမလဲချင်းတချို့လူတွေကထမင်းစားပြီးဆိုရင်လေစားထဲမှာပါတဲ့အတိုင်းပြောရင်တချို့လူတွေကထမင်းကောင်းဟင်းကောင်းနဲ့မျက်စိအချင်းပါပြီးကောင်းနေရင်ဆိုစားတာလုံကြီးတော့လျှော့စားရတယ်တဲ့ပထမပုဂ္ဂိုလ်ကလုံကြီးလျှော့စားရတယ်တဲ့ဒုတိယပုဂ္ဂိုလ်ကလေစားပြီးတဲ့အခါမှာငါလက်ဆွဲထူပါအောင်လို့ခိုင်းရတယ်။ဒီလူတွေကဘယ်လဲပါ။အဝတ်ပစိုးလျှော့စားတဲ့လူလားလက်ဆွဲထူခိုင်းတဲ့လူလား။ဘုရင်တော်မဟာတတိပဌာန်ကတော့အထာဂရမြန်မာပြန်နဲ့မှထည့်ထားပေးတယ်အဲ့ဒါ။ဘောဓနာမတ်တေဂျူမှာအစားအသောက်ကိုအတိုင်းရှိသိရမယ်ဆိုတာဉာဏ်ရှိမှသိမှာပေါ့။ဉာဏ်မရှိတဲ့လူတွေကြတော့လုံကြီးပစိုးကိုလျှော့ပြီးတော့စားရအောင်ဒီစားပြီးမျက်စိအကျဉ်းမျက်စိကဘာတွေ့တွေ့စားကြနေလဲပထမလူကလုံကြီးပစိုးလျှော့ပြီးတော့စားရအောင်ထိစားတယ်ဒုတိယလူကငါထူပါအောင်ဆိုလက်ဆွဲပေးရတယ်တတိယလူကြတော့ထူစရာမလိုတော့ဖြာလေးနဲ့ခေါင်းအုံးလေးတင်ငါယူခဲ့တယ်ဒီတိုင်းနဲ့ပါတယ်စားလဲမှာဟုတ်လားဖြာလေးနဲ့ခေါင်းအုံးလေးနဲ့ဒီနားယူခဲ့တယ်အဲ့၃ယောက်ပဲသေးပါဘုံဘယ်သေးမှမပါဘူးလေမျက်စိအကျဉ်းနဲ့နောက်တစ်ယောက်ကကြတော့အမလေးလုံကြီးလဲလျှော့တာမဟုတ်တော့ဘူးလက်လက်ဆွဲထူခိုင်းတာမဟုတ်တော့ဘူးဖြာလေးခေါင်းလေးယူပြီးတော့ခင်းခိုင်းတာလည်းမဟုတ်တော့ဘူးဗဇက်ထက်စားထားတာဟာကြီးကန်းအောင်နှုတ်ပြီးတဲ့ဗဇက်ထက်လမ်းနှိုက်လို့ရတယ်တဲ့ဘိုက်ကိုမဆန့်လို့ပဲရောက်နေပြီလေဘင်းကိုမဆန့်လို့ဗဇက်ထဲမှာပြည့်နေတာလေကြီးကန်းအောင်လမ်းနှိုက်လို့ရတယ်တဲ့အိုသူတော်ကောင်းတို့မျက်စိအကျင့်နဲ့စားကျင်နိုင်စားလို့ကတော့ဒုက္ခရောက်ပြီးဒါလေးလိုသည်ဝမ်းကိုချင်းလိုက်စမ်းမှကိုယ်ဝမ်းနဲ့တော်ဤမတော်ဤသိဤမသိဤတဲ့ဤမတဲ့ဤသဘောပေါက်လိုက်ကြပါကုန်လို့ဟုတ်လားမျက်စိအကျင့်ဝမ်းအချင်းနဲ့ဒီလူတွေစားကျင်နိုင်စားနေတာလားလောကကြီးမှာချင့်စားနေတာလားချင့်စားဘုံမချင့်ချင့်စားနေတာလောကေလောကမဘဝေလောကထဂမေတိဝေသတတုပါယေနံမုံရှတိတာဝနရောနံမုံရှတိနာဝနရောနဝိဇာနာတိယာဝအသ္စာနိသစ္စာနိဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေတ္တသစ္စာသစ္စာ၄ပါးတရားတို့ကိုယာဝအကျင့်မြတ်လောက်ကာလပတ်လုံးနဝိဇာနာတိမတိသေးတံဝထုံမြတ်လောက်မတိသေးသမျှကာလပတ်လုံးလောကီလောကကိုလည်းမတိလောကပဗဝေလောကဖြစ်ကြောင်းကိုလည်းမသိလောကထင်ကမေတိဝေလောကချုပ်ငိမ့်ပြီးတော့နိဗ္ဗာန်ရောက်ရောက်တာနိဗ္ဗာန်ကိုလည်းမသိတတုပါယေထိုနိဗ္ဗာန်ရောက်ကြောင်းအကျင့်ကိုလည်းမသိ၄မျိုးမသိဘယ်နှမျိုးမသိတာလဲဥစဉ်တော့
ထာဂရဆရာကြီးကပါဠိတော်မှာဘုရားရှင်ကိုယ်တော်မြတ်ကြီးဟောခဲ့တဲ့ဝန်တုတ်ကြီးရှိတယ်ဝန်တုတ်ကိုထမ်းတဲ့လူရှိတယ်ဝန်တုတ်ကိုထမ်းနေတာရှိတယ်ဝန်တုတ်ကြီးပြစ်ချလိုက်တာရှိတယ်အဲ့ဒါသစ္စာလေးပါဟောတာပဲနောက်ဘုရားရှင်ကိုယ်တော်မြတ်ကြီးဟောခဲ့တာရှိတယ်ယောဂဖြစ်နေတာရှိတယ်ယောဂဖြစ်ခြင်းအကြောင်းရှိတယ်အနာယောဂအနာယောဂရှိ၏အနာယောဂဖြစ်ခြင်းအကြောင်းရှိ၏အနာယောဂပျောက်ခြင်းအကြောင်းရှိ၏အနာယောဂပျောက်တာရှိ၏ဘုရားရှင်ကိုယ်တော်မြတ်ကြီးခေါ်တော်မူခဲ့တဲ့ဒုဗ္ဗခန္ဓရကဆိုတာဆင်းရဲနေတာမရှိဘူးလားရှိလားအစာရေသာလမ်းပေါ်ခေါင်းမဲတဲ့ဒုဗ္ဗခကိုသိ၏ဒုဗ္ဗခဖြစ်ရခြင်းအကြောင်းဒုဗ္ဗုတ်ထိမယွံသင်းတဲ့အချိန်ယွာယွာသင်းတဲ့အချိန်မယွာနဲ့မိုးဖြစ်စည်းတဲ့အကြောင်းကိုသိ၏ဒုဗ္ဗခကိုသိရင်သူဗ္ဗခအစာရေသာဝံပြောတာကိုလည်းသိ၏အစာရေသာဝံပြောတာကိုသိရင်အစာရေသာဝံပြောရခြင်းအကြောင်းကိုလည်းသိ၏ဘယ်နှမျိုးသိဘုရားကောင်းလို့နားလည်အောင်ပြောလိုက်မယ်ခဏပြောချင်တာကဘာမြင်မြင်လေးမျိုးသိဖို့ပြောတာဘာမြင်မြင်လောကေလောကပဘဝေလောကထင်ကမေတိဝေသတရုပါယေလောကလည်းသိရမယ်လောကရဲ့အကြောင်းသိရမယ်လောကရဲ့ကုံဆုံးရံကိုလည်းသိရမယ်လောကရဲ့ကုံဆုံးရံကုံဆုံးရံကိုလည်းသိရမယ်အထာဂရဆရာကြီးကြီးညိုစရာကောင်းတယ်ဆိုတာအဲ့ဒါလောကဆိုတော့အလုံးအကျုံးဝင်သွားရောဟုတ်သူတော်ကောင်းတို့နာတာလေးပေါ်လာတဲ့နာတာလေးကလည်းလောကနာတာလေးပေါ်တဲ့အခိုက်မှာနာတာလေးကလောကဆိုရင်နာတာလေးဖြစ်တဲ့အကြောင်းမရှိဘူးလားရှိတာနာတာလေးဖြစ်တဲ့အကြောင်းကလည်းလောကရဲ့အကြောင်းသမှုတရားနာတာလေးကဒုက္ခသစ္စာလို့ခေါ်ရင်ဒုက္ခသစ္စာရဲ့အကြောင်းရဲ့သမှုတရားသစ္စာကနာတာဖြစ်ရခြင်းအကြောင်းဒါမြင့်နာတာလေးပျောက်သွားတာကလည်းဒုက္ခနာတာလေးပျောက်တာကလောကချုပ်ရနာရာပြောက်အောင်ကြည်ညာဂျုတ်ကိုအထုတံကလောကရဲ့ချုပ်ရာနာရာပြောက်ရပြောက်ကြောင်းအကျင့်ဒီမေဃသစ္စာဟောဒီတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သူတမယဉဏ်ပြောလိုက်ပါမယ်စိန်နာမယဉဏ်ပြောလိုက်ပါမယ်ပဝနာမယဉဏ်ဖြစ်အောင်တရားအလို့အထုတဲ့ဆိုရင်လေအတိတိယင်တိယင်အတိအားကောင်းလို့ကျင့်ရင်းနဲ့တရားရတာရှိတယ်အကျင့်ကျင့်ရင်းနဲ့သိပြီးတော့တရားရတာရှိတယ်အတိအာကိုရာရဲ့အကျင့်အာကိုရာရဲ့ဘယ်နှမျိုးဒီလူတွေကဘာအာကိုပြီးအထုတ်ချင်တာလဲအမှန်တော့အတိအာကိုရာကောင်းတယ်ရိတ်တာတွေပါတယ်ဆိုအတိအာကိုရေချမ်းသာတယ်ဘာကြီးတာလဲဟုတ်တယ်လေအတိအာကိုမှာဘောဟိုသူတော်ကောင်းတို့ဒီနေ့ပညာဉာဏ်ကိုဦးစားပြီးပေါ်လိုက်ပြောလိုက်ပါလေတကယ်ပညာဉာဏ်ရခြင်းနဲ့ပေါ်ခြင်းနဲ့နိဗ္ဗာန်ရောက်ခြင်းနဲ့ဆိုရင်ဘာမြင်မြင်ဘယ်နှမျိုးမြင်ရမလဲအနုဘောဓညာနာလို့ရှိတယ်ပฏิဝေဒလို့ညာနာလို့ရှိတယ်အခုအနုဘောဓကိုနားလည်အောင်ပြောနေတာဗာလိလို့သူတို့နားမလည်ပါဘူးသဘောပေါက်ရမှာကဘာမြင်မြင်ဘယ်နှမျိုးမြင်ရမလဲလေးမျိုးမြင်ရမယ်နေထွက်တာမြင်ရင်နေထွက်ရခြင်းအကြောင်းနေကွယ်မှာကိုမြင်ရမည်နေကွယ်ရမယ်အကြောင်းကိုမြင်ရသည်အိုသူတော်ကောင်းတို့ညာလေးနဲ့သဘောပေါက်လိုက်စမ်းမှာအတိတ်ဘယ်ကိုဒါတွေ့တွေ့ဘယ်နှမျိုးမြင်ရမလဲအဲ့ဒါဘဟုတုတ္တဟုတ်လားအဲ့ဒါဘဟုတုတ္တအဲ့ဒါစိတ်နာမယဘာဖြစ်စေခြင်းလို့ဘာဝနာမယဖြစ်စေခြင်းလို့သဘောပေါက်လိုက်စမ်းမှာထိုင်လို့တကဆိုထိုင်မှာကြိုက်တော့တရားမထိုင်နဲ့မပြောဘူးထိုင်လို့မဟုတ်ဦးစင်းတို့နာမည်ပြက်လုံးလို့ဦးစိတ်ကိန်းကတရားမထိုင်နဲ့ပြောတယ်ပြောတယ်တခါမှမပြောဘူးထိုင်ခြင်းတပတ်ဆိုထိုင်ချိန်မျက်စိညွတ်တဲ့ခွာရတဲ့ထိတာထိုင်မပြောလို့ဘူးတကယ်နိဗ္ဗာန်ရောက်ခြင်းလေဆိုရင်ဘာတွေ့တွေ့ဆိုတော့ဒီရှိကလေးလေးမတွေ့ဘူးလားတွေ့လားတွေ့တော့လေးမျိုးမြင်လားတစ်မျိုးလည်းမြင်လားသူရှိနေတာတွေ့ရင်သူမရှိတာကိုလည်းမြင်ရသည်သူရှိရခြင်းအကြောင်းကိုလည်းမြင်ရင်သူမရှိကြရခြင်းအကြောင်းကိုလည်းမြင်ရသည်ပို့ဖို့မလို့လည်းအရေးကြီးတယ်ဒီတရားမဟုတ်ဘူးဟုတ်လားတရားရစေခြင်းလို့အထုပ်ပြစေခြင်းလို့ပြောပြတာသူလာခြင်းနဲ့အကြောင်းကြောင့်လို့ဒီရောက်နေသည်သူပြင်းခြင်းနဲ့အကြောင်းကြောင့်သူပြန်သွားသည်လောကကြီးမှာမြင်နိုင်မြင်နိုင်ဘယ်နှမျိုးသဘောပေါက်ရမည်အတန်ကိုနားထောင်နေတာလားအတိတ်ပဲနားထောင်နေတာလားဒီစားတဲ့အကုသို့ဖြစ်နေတဲ့လူတွေရှိတယ်စောစောအတိုင်းခိုးတဲ့ဘုံကြီးကဘာမှမဖြစ်ဘူးတချို့စိတ်တောင်ပူတယ်အမလေးထားပြီးတော့ဘုံကြီးဘာလုပ်လိုက်ရေဆိုခက်တွေ့ကြည်သဘောပေါက်လားတရားအထုတ်တယ်ဆိုတာအိုးသူတော်ကောင်းတို့ညံဖြစ်အောင်ဘလို့ကျင့်မယ်ဒီနေ့နည်းနည်းလေးတော့ပြောလိုက်ခြင်းလေးဗာမီမင်းလေးမျိုးတွေ့အောင်လုပ်အဲ့ကြတော့လည်းဘယ်ဦးလေးဝင်လိုက်တဲ့လက်ကြည့်တဲ့လေးမျိုးဟာဒီဘက်ကကြည့်တော့လည်းအလုံးဘက်ကကြည့်တော့လည်းအလုံးအောင်မလဲအဲ့လိုပြောတာမဟုတ်ဘူး
်ဘုရုကိုဘလို့တရားရအောင်ဟောပြရမယ်လို့မသိဘူးဦးဇင်းတို့တော်တော်မောနေပါပြီတရားဟောရတာလေဟုတ်ကဲ့တရားရင်လည်းခွေးတစ်ထောင်ကျော်နေပြီပဲအမျိုးမတူတာကိုက600တစ်ထောင်လောက်ရှိနေတယ်ဟောစရာတရားလည်းကုန်လောက်ပါခဏဟောမဲ့တရားစောစောကမှကြက်လာခဲ့တာသိချသဘောပေါက်စေခြင်းကိုပြောတာဒီတရားမဟုတ်ဘူးနော်တကယ်နိဗ္ဗာန်ရောက်ချင်တဲ့ထင်လို့ဒီဒီမှဒီတရားပွဲရစိတ်ထဲကဥစဉ်တော့အာယုံပြုတ်ပြီးတော့လာတော့မယ်ဆိုမေတ္တာလေးပါလေးတော့ပို့ရတာပေါ့ဒီလူတွေတော့မပို့ပါဘူးဒီနားရှိတဲ့နှက်တွေပို့ရတာပေါ့ဟုတ်လားလူတွေရဲ့ကိုယ်ကောင်းနှက်တွေလည်းပါလေးတော့ပါခြင်းပါမှာပေါ့ဘိုးသူတော်ကောင်းတို့တကယ်တရားရခြင်းလေဆိုရင်မိမိတို့သိထားရမှာကဘာလေးတွေ့ဖြစ်တာရှိရင်ဘာလေးရှိမဲဖြစ်တာရှိရင်ပြက်တာရှိမယ်ဖြစ်တာတွေ့တာနဲ့ဖြစ်ကြောင်းကိုလည်းသိရမည်ပြက်တာလေးရှိမယ်ဆိုရင်ပြက်ကြောင်းကိုလည်းသိရမည်လောကီလောကပဘဝေလောကထင်ကမေတိဝေသဒရုပါယေအဲ့ဒီ၄မျိုးအရေးကြီးပါသည်လောကကြီးမှာရှိသမျှအာယုအဲ့ဒီ၄မျိုးပဲဓာတ်ရိုက်တွေ့တာရဲ့ပွေဝိုက်တွေ့တာရဲ့ဘယ်နှမျိုး၄မျိုးမှာအမျိုးမျိုးသွားသည်ကြည့်ဖြစ်တာလေးတွေ့တဲ့အခိုက်မှာဖြစ်တာရှိရင်ဘာရှိတတ်သည်လူကသိတာလားညံကသိတာလားတန်သမီးလိမ္မာနေတန်သမီးဆိုးနေရေးဆိုးတာရှိရေးဟောဒီဒါတော့လည်းသိတာပဲနော်တနေ့မကောင်းသေးလို့ဆူနေတာပေါ့ဆိုးတာရှိရင်ဆိုးတဲ့အကြောင်းရှိသည်ဆိုးတာရှိရင်ကောင်းတာရှိသည်ကောင်းတာရှိရင်ကောင်းရမယ့်အကြောင်းရှိသည်ဩသူတော်ကောင်းတို့အဲ့ဒီ၄မျိုးသာကြည်ခဏတော့တဏှာကြီးပဲဟောမှာပါလက်ဖြန်ကြမှလေကြည်ဆိုးတာတွေ့ရင်ဒေါသဖြစ်မဲ့အစံကောင်းတာတွေ့ရင်လောဘဖြစ်မဲ့အစံဆိုးတာရဲ့အကြောင်းတွေ့လို့ရှိရင်ဓာရီဓာရီပယ်သွားတယ်ဆိုတော့လက်ဖြန်ကြမှကြုံရင်ပြောပြခဏပြောချင်တာကတော့တရားအလုပ်အထုပ်တယ်ဆိုတာဒါနဲ့အထုပ်စေချင်တာလေညံနဲ့ဒါနဲ့အထုပ်စေချင်တာလေဝိပဿနာအနိစ္စာတိဝတေနာဝိဝိတေဟိအာကာရေဟိဝိပဿနာအနိစ္စာဒုက္ခအနတ္တအစရှိသောလက္ခဏာတို့ဖြင့်ယုံနံဓမ္မသင်္ခန္ဓာတည်းရဲ့အရှိအမှန်တရားကိုအမှန်တိုင်းကိုယ်ကိုယ်ပြပြသိသိချာချာသိလို့ဝိပဿနာလို့ခေါ်သည်ပညာဝေတာအထတော်ဧတာအဲ့ဒီဝိပဿနာဆိုတာကအထတော်တကယ်လူရဲ့အချုပ်ကတော့ပညာပညာပဲပညာမရှိရင်ဘာဝိပဿနာမှမဖြစ်ဘူးတတိကောင်းခြင်းတော့ကောင်းပညာသာမပိုင်ဝိပဿနာမဖြစ်ဘူးဟုတ်လားဟိုသူတော်ကောင်းတို့ကလေးပညာဖြစ်အောင်နီးပေးလိုက်ပြီးဒါမြင်မြင်ဘယ်လိုမျိုးသိရမလဲပြောတာပြောတာကဒီလူတွေရမ်းမလုံးနဲ့၄မျိုးဆိုတာမင်္ဂလာဆောင်သွားပြီးလက်ပွဲမလုံးတော့အိုးမင်္ဂလာဆောင်တွေ့တာနဲ့သူတို့ပေါင်းရရင်ကိုယ်တော့မှပဲသွားမလုံးနဲ့အကုန်ပြဿနာတက်ကုန်မှာပေါ့သင်္ခါရဓမ္မတွေဆိုတာဒီလိုသဘောရှိတယ်လို့သိသင်္ခါရဓမ္မတွေကြတော့လက်တဖြစ်ကိုကြေတဲ့သိဖြစ်တာရှိရင်ပြက်တာရှိသည်ဖြစ်ကြောင်းရှိသည်ပြက်ကြောင်းရှိသည်၄မျိုးသမုဒိသစ္စာအတိုင်းနဲ့မင်္ဂလာဆောင်တာကြတော့ဘယ်လက်တဖြစ်တွေပြန်ကွဲမယ်လို့ဘယ်ပြောလို့ရမှာတော့ဟုတ်တယ်မဟုတ်လားသူအချိန်ကာလရှိတယ်လေတဏ္ဍအသက်80 90ကျမှပေကွဲကွဲရင်ကွဲမယ်ပေါ့ဒါမှမဟုတ်ရှင်ကွဲကွဲရင်ကွဲမယ်ပေါ့ကိုကတော့၄မျိုးလောက်တော့သိပေါ့အပူဆာလာတွေဆောက်ကလုံးနဲ့လေဟုတ်လားအမလေးဖုန်ကြီးပြောတယ်ဟိမင်္ဂလာဆောင်ပေါင်းတာတွေ့ရင်တော့ချက်ချင်းမလုပ်ပါနဲ့။ကွာမလုပ်နဲ့အမလေး။တရားနဲ့လည်းသူတို့ခေါ်ရတာလည်းမလွယ်ဘူး။ဟိုသူတော်ကောင်းတို့သဘောပေါက်လိုက်ရမှာကကြည်ပိလကိုကျင်နှုံးကဆောက်ပြီးပါသည်။ဆောက်ပြီးပြီးတော့ရှောင်ကျင်နိုင်သည်ကျုံရင်လည်းရှောင်ကျင်နိုင်သည်နောက်လုံးဝကိုရှောင်ကျင်သွားသည်။ပြောခဲ့တယ်နော်ဒီပုံမျိုး။မေတ္တာကြတော့လေတမန်ဒီရှိအောင်ဒိဋ္ဌံထားသည်မေတ္တာမပြတ်အောင်ကျုံရင်လည်းမေတ္တာမပြတ်အောင်လုံးဝမေတ္တာမပြတ်အောင်ဘယ်နှမျိုးဟောသူတော်ကောင်းတို့တရားအလို့အထုတ်တဲ့အခါမှာသီလတမန်ဒီပညာပညာကိုသုတ္တမယစိန္နာမယဘာဝနာမယဉာဏ်ပြောလိုက်သည်ဘာဝနာမယဉာဏ်ဖြစ်ဖို့ကလည်းပဲပထမတော့ဘာဖြစ်ရမလဲဒိဋ္ဌံနဲ့သဘောမျိုးဓာတ်တွေ၄မျိုးရှိတယ်ကိုသိအောင်စဉ်းစားဟုတ်လားဓာတ်တွေ၄မျိုးရှိတယ်ကိုဒီအောင်စင်စားဒါကပြီးလွယ်ပါလေ။ဒါပြပြထမင်းလေးချက်လိုက်တယ်ဆိုထမင်းဖြစ်မလားဦးလားဖြစ်လာလား။ဖြစ်လာတာရှိရင်မရှိမဲ။လုတ်ပြီးစင်စားရမှလားတကယ်ပြီးလာမှလား။မိမိတို့ချက်ခဲ့တဲ့ထမင်းတွေတပုံကြီးပါခုရှိသေးလား။ဖြစ်တာရှိရင်သဘောပေါက်လား။ဖြစ်တာကိုမြင်ယုံနဲ့ဗာတွေ့သည်အဲ့ဒါအဲ့ဒါကိုညံလို့ခေါ်သည်ညံဆိုတာတစ်ချက်ခုရင်နှစ်ချက်ပြတ်ပါသည်တစ်ချက်ခုရင်လေးချက်ပြတ်ပါသည်တစ်ချက်ခုရင်16ချက်ပြတ်ပါသည်သဘောပေါက်လားခုပြောတာ
ဖြစ်တာတွေ့ရင်ဘာတိမဲဆိုးတာတွေ့ရင်ဘာတိမဲကောင်းတာတွေ့ရင်ဘာတိမဲဆိုးတာတွေ့မဲအိုးသူတော်ကောင်းလို့အဲ့ဒီအတိမျိုးကိုဘယ်သူကသင်ပေးလို့ရမဲဘယ်သူမှသင်ပေးလို့မရဘူးဘုရားတော်ကခုပြောတာတရားအလုပ်ကိုအထုတ်တတ်စေခြင်းလို့ပြောတာပါဒါမြင့်ညံပေါ်အောင်ဘယ်လိုအထုတ်မလဲမကြည့်ပဲမျက်စိမေ့ရမှားလားမကြားအောင်နားပေးရမှားလား မနန်းအောင်နှာခေါင်းပေးရမှားလားမဆားရအောင်ပါဇက်ဝစီပေးရမှားလားမချီအောင်ကိုယ်ကောင်ကြီးလွတ်အောင်လေရမှားလားအိုးသူတော်ကောင်းတို့ဧည့်သည်လို့မဟုတ်ကျုံသည်များအာယုံကျုံညင်တာနဲ့ကျုံဟုတ်လားကျုံသည်များအာယုံကျုံညင်တာနဲ့ကျုံဆုံသည်များအာယုံဆုံညင်တာနဲ့ဆုံကျုံသည်များအာယုံဆုံသည်များအာယုံဒီလောကလောကတိပလောကတိဒီလောကဖြစ်တာလေလောက ဖြစ်တာလေလောကဖြစ်တဲ့လောကကိုမြင်တဲ့အခိုက်မှာဘာလေးရှိနေမယ်ဖြစ်တဲ့လောကရှိတယ်ဆိုတာကိုသိသည်ဒီလိုမေးကြည့်ပါမခုလို့ဟောပြီးတော့စိတ်ပါလားပါပါတကယ်သဘောပေါက်လားပါပါမဖြေနဲ့တကယ်သဘောပေါက်ရင်မကြတဲ့အရိယာတကယ်သဘောပေါက်ရင်နော်နေကြည်သမ်းမှာကြင့်ကြည်သမ်းမှာကြုံလိုက်ကြုံလိုက်ဘယ်အာယုံကိုကြုံကြုံသဘောပေါက်ကြည့်သမ်းမှာ ကောင်းတာလေးဖြစ်တဲ့အခိုက်မှာကောင်းတာလေးပြက်သွားမှာစိုးနေကြလေကုန်၏ဉာဏ်ကသိတယ်ပြက်ကိုပြက်မှာပြက်ကိုပြက်မှာသိတဲ့ဉာဏ်ကြောင့်ဖြစ်တာလေးမြင်အောင်လုပ်ထားတဲ့ကိလေသာမျိုးအဝေမခံနိုင်ရှင်းလားကောင်းတာလေးဖြစ်တဲ့အခိုက်မှာပြက်မှာသိကြပေါ့သိတဲ့အတွက်ကြောင့်ကောင်းတာလေးဖြစ်ရကနေပြက်သွားတော့လည်းပဲသဘောမကျတဲ့ဒေါသဆိုတာမဝင်ဘာလို့မဝင်တာလဲဉာဏ်ရှိလို့ဘာဉာဏ်လေးမျိုး
ပြက်လေပါသမမဖြစ်အခုဝိပဿနာအလုပ်အားထုတ်နေပြီးတော့အားထုတ်လို့ကောင်းတဲ့အခိုက်မှမကောင်းမှစိုးနေကြသည်မကောင်းမှပြက်သွားမှကောင်းတာလေးပြက်သွားမှစိုးနေတဲ့ပုဂ္ဂိုလ်အတွေ့ကောင်းတာလေးကိုသိတာဒီညာနဲ့သိတာမဟုတ်တဏှာနဲ့စွဲသည့်သိတာကြိုက်သည့်သိတာဒါအရေးကြီးတယ်ဝေတရားဟုတ်လားတကယ်ညာရှိရင်ဘယ်နှမျိုးသိမှာလဲနှမျိုးနဲ့သိတယ်၄မျိုးနဲ့သိတယ်၁၆မျိုးနဲ့သိတယ်ဝိပဿနာဉာဏ်အနေနဲ့နှမျိုးသိနိုင်ပါသည်၄မျိုးသိနိုင်ပါသည်အရိယာမေတ္တာသစ္စာမဉ္ဇဉ်အနေနဲ့၁၆မျိုးထိ၄မျိုးနဲ့သိနိုင်သည်၁၆မျိုးလုံးနဲ့သိနိုင်သည်အိုသူတော်ကောင်းတို့ကျုံသမျှအာယုံပြန်ကြည့်ဉာဏ်ပေါ်အောင်မျက်စိအကျင့်ဝန်းအချင်းမိမိဝန်းကချင်းလေဆိုတာဒီဉာဏ်ရှိတာကိုခေါ်သည်ဟုတ်တယ်မလားကိုယ်နဲ့ကိုယ်ဆံတန်ယုံချင်တာပေါ့ကိုယ်ဝမ်းနဲ့ကိုယ်စားတာနဲ့တန်ယုံချင်တာပေါ့အခုသဘောပေါက်လိုက်စမ်းမှမိမိတို့မြစ်တံတုံးတဲ့တုံးကမတည့်တဲ့သူတွေအာယုံထဲမှာပေါ်သည်မပေါ်ဘူးလားပေါ်လားစိတ်ထဲအာယုံထဲမှာပေါ်တော့ချစ်တဲ့သူလည်းပေါ်သည်အာယုံပဲမုန်းတဲ့သူလည်းပေါ်သည်ချစ်သူမုန်းသူခွဲเสียမလို့အရင်တုန်းကချစ်ခဲ့တာတွေရှိသည်အရင်တုန်းကမုန်းခဲ့တာတွေရှိသည်အရင်တုန်းကတည့်ခဲ့တာတွေရှိသည်မတည့်ခဲ့တာတွေရှိသည်ချစ်သူမုန်းသူဘယ်သူပဲပေါ်ပေါ်စိတ်ထဲမှာပေါ်သည်မှဗာလဲဟုတ်လားအဲ့ဒါသိကြလားစိတ်မှာပေါ်တာစိတ်ရဲ့အာယုံမျက်စိမှာပေါ်တာမျက်စိရဲ့အာယုံအရင်ဒီတရားမနာခင်တုန်းကဟုတ်တယ်လူကတော့ငါနဲ့တည့်တယ်သူဟုတ်တယ်လူကတော့ငါနဲ့မတည့်တဲ့သူမျက်စိကမြင်ရင်တခါတည်းကိဏ္ဍာကခွဲသည်လုပ်သည်အခုကြတော့အတိညာဏသဘောပေါက်ပြီးအရင်တုန်းကမတည့်တဲ့လူလိုသိသည်အရင်တုန်းကတည့်တဲ့လူလိုသိသည်ဒါပေမဲ့တည့်တာမတည့်ပေါ်မှာကိလေသာမဝင်ဘာလို့မဝင်ဝမ်းအချင်းကိုခေါ်တဲ့ချင်းချင်းတတ်တဲ့ဉာဏ်ကတည့်တဲ့သူလဲအာယုံမတည့်တဲ့သူလဲအာယုံသဘောပေါက်လားခုပြောတာဒါမြင့်မျက်စိမှလည်းမျက်စိအာယုံမရှိဘူးလားစိတ်မှလည်းစိတ်အာယုံမရှိဘူးလားနောက်တစ်ခုပြောလိုက်ပြီးဉာဏ်မှလည်းဉာဏ်ရဲ့အာယုံရှိသည်ဘယ်နှမျိုးမျက်စိမှလည်းမျက်စိအာယုံရှိတယ်စိတ်မှလည်းစိတ်အာယုံရှိတယ်ဉာဏ်မှလည်းဉာဏ်အာယုံရှိတယ်ဘယ်နှမျိုးလဲအခုဒီလူတွေကမျက်စိအာယုံနဲ့တည်းခြေနက်မှလားစိတ်အာယုံနဲ့တည်းခြေနက်မှလားဉာဏ်အာယုံထိသွားမှလားဘယ်နဲ့သွားမယ်
ဖြစ်နေတော့ဘုံပြောစမ်းပါဦးမျက်စိနဲ့မြင်တာကလည်းအာယုစိတ်နဲ့မြင်တာကလည်းအာယုကိုထင်မှန်တစ်ခုကမှမဟုတ်ဘူးလို့သဘောပေါက်တာဒီဉာဏ်ရဲ့အာယုပြန်ပြောမယ်အရေးကြီးတယ်ကောင်လားဟုတ်လားမျက်စိနဲ့မြင်တာကလည်းတကယ်ထင်တာတစ်ခုကမှမဟုတ်အာယုစိတ်မှာပေါ်သမျှကလည်းတကယ်ထင်တာတစ်ခုကမှမဟုတ်အာယုမျက်စိမှာလည်းအာယုမဲစိတ်မှာလည်းအာယုမဲလို့သဘောပေါက်တာဒီပါလေဉာဏ်ရဲ့အာယုအထူးအခြားယုတ်နံဖြစ်ပြက်ပေါ်ပြောက်အတ္တအာဓမလိုက်ရှာစရာမလိုသဘောပေါက်တယ်ခုပြောတာဒါနဲ့အဲ့ဒါလေးသဘောပေါက်ရင်တရားအထုတ်တာလူပင်မအောင်မလားစိတ်ပင်မအောင်မလားဘာလို့တော့အမထုတ်တော့လို့အမလေးသူတို့ဘလို့ခိုးရမှန်းမသိဘူးနုံမတရားကသဘောပေါက်ပြီးပြင်းပြီးဘာမှမလုပ်နိုင်ဘူးပြီးပြန်ရောသဘောပေါက်လားမျက်စိအကျင့်ဝါးအကျင့်ထဲလိုက်မျက်စိကလည်းအကျင့်မှာပဲစိတ်ကလည်းအကျင့်မှာပဲအရေးကြီးတာကဉာဏ်ကမှချက်နိုင်သည်မျက်စိကလည်းအကျင့်ပါပဲအကျင့်ပါနေတာအဖြူကြိုက်ရင်အဖြူအနီးကြိုက်ရင်အနီးအဝါကြိုက်ရင်အဝါတဏ္ဏကိလေသာတွေကမျက်စိကိုခိုင်းနိုင်ပါသည်တဏ္ဏကိလေသာတွေကစိတ်ကိုခိုင်းနိုင်ပါသည်တကယ်ခိုင်းလို့မရတာကဉာဏ်ကိုခိုင်းလို့မရဟောသူတော်ကောင်းတို့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ကျုံနေပါသည်အော်မျက်စိနဲ့ဆုံသမျှအာယုံတို့သဘောပေါက်ခဲ့ဘူးရမည်သဘောပေါက်နေရမည်ဟုတ်လားမျက်စိနဲ့ဆုံသမျှအာယုံမှာပဲလို့သဘောပေါက်သည်ရှိတော့အဲ့ဒီမျက်စိနဲ့မြင်တဲ့အခိုက်မှာနောက်ကကိလေသာတွေအတင်းတွန်းထုတ်ပြီးတော့ပယ်ဖြက်ဖြက်စီးနှောက်ရှဲလို့မရစိတ်နဲ့ဆုံသမျှကလည်းပါလေအာယုံစိတ်နဲ့ဘာပဲဆုံဆုံအာယုံလို့ဘဟုတုတ္တရှိခဲ့ရင်စိတ်နဲ့မရညာနဲ့တကယ်သဘောပေါက်ခဲ့ရင်အဲ့ဒီစိတ်နဲ့ဆုံတဲ့အာယုံမှာမူတည်ပြီးတော့ကိလေသာတွေဘလို့မှဝင်လို့မရဖြစ်ခွင့်မရှိတချို့ကရှိတယ်ဒီတကယ်တော့မတဲတဲ့လူမြင်ဘယ်လိုရှုမလို့နဲ့တဲတဲ့လူမြင်ဘယ်လိုရှုမလို့နဲ့ကဘယ်လိုရှုမလို့ကိုကသာတီလလုံထကြုံနဲ့ရှောင်ကြရသေးကြမလို့တော့ဟုတ်လားကိုကသာတီလကိုမြန်လို့တီလကိုတံပိုးထဒီတီလဖောက်ဖြစ်တာဒီအလွန်ဆိုးပါလားလို့သဘောပေါက်ရင်တီလကိုခိုးလို့လုပ်เสียလို့သေးလားဒီလိုလုပ်เสียလို့သေးလားဟိုသူတော်ကောင်းတို့အခုဟာညံသဘောပေါက်လိုက်စမ်းမှ